많이 줘봤어요. 레이크 아거비, 루캄스 정도, 신염자피 아줄리, 키아드마, 후야드마, 우바티빈 주신, 꿈따, 쩝따또, 안내드보다, 안내사뮤, 루캄뮤, 안내따니 줘봤어요. 이나다나 우툰, 이 루베 우툰, 수수루리, 키아드마, 후야드마, 우바티빈 주신, 꿈따, 쩝따또, 안내드보상, 안내사뮤, 루캄뮤, 안내따니 줘봤어요. 아야비코, 루비치도 이 가능하다. 유난디아루리, 키아드마, 우야드마, 우바티빈루신, 군다, 쯔따도, 안내드보다, 내사뉴, 두카뉴, 나타니루바피아. 이게도 우바트나냐 스님이 주장마이피아. 이로 주장하노, 감까, 세자루장, 베키티타우카, 보리냐이, 아시도, 부끄루바니티아, 좀 타오빠니, 호주, 스세메티, 스파시드기. 우리 하루 나도 가고. 아빠가 우제노 수다온 나댄비라. 야. 우제노 수다온 나댄비라. 아빠가. 뒤에 오가 마구도 유다온. 유다래. 미간 파티 다니성이 예생이래. 아미 유다네 다나 구조 섭디아다 기다 구조. 아초에 나 구조를 해. 예수 신반도 봐. 사다 선생해라. 세가 도마가운이에 두피 피해봐야지. 야. 세가 도마가운이에 두피에다. 나리띠는야리 구따뜨나 마스터나리네. 두자마. 아까운성 구도래네. 아까운성. 냥신의 구도래. 아까운성. 루레 구도를 얘마 냥신 미루레 구도와 안야성 구도래. 과루레 구도와 안야성 구도. 루피안의 앵만의 라스. 슈타우. 루베 베트남냐네. 슈타니 말이야. 베키디다우카 버린냐. 지수스비. 장타바니. 하도 센데. 센데메티. 피파니. ฟ้าอุเซนตะคุเราซาเดมาတွေ့တာမေးမလို့လေဖာဖာတည်ရင်ဖြေပါဦးယဟန်ဟိုဒီတရားရတဲ့ပုဂ္ဂိုလ်ဒီဖလတ်သမတဝင်စားတယ်ဖလတ်သမတဝင်စားတယ်ဖလတ်သမတဝင်စားတယ်ဆိုတာဘယ်လိုဟာမျိုးတော့အဲ့ဒါအဲ့ဒါလေအပြတ်တောင်ဖျားမစ္ဆတောင်ဖျားအဲ့အဖတ်ချွေရ အမေမိတဲ့လူမျိုးပဲအမေတရားထူရဆာဘယ်လိုမျိုးတော့ကြောက်ကြတာဖတ်ချွေကကျက်သွင်းထားတယ်ဗျာအဲ့အမေကအေးအဲ့ဒါကြောက်ကြလို့ပြန်လို့တမီတရားဆိုတာကိုရင်အထုတ်ကြီးမှာကိုရင်အထုံမှာကိုရင်တည်တဲ့တရားဖြစ်ပါရဲ့ဗျာ ကျန်တဲ့ဒီပေါ်နဲ့ပြောတော့ပြောလို့အေးပါအဖွားနားလေတလောက်အဖွားစိတ်ထဲမှာကိုယ်တိုင်တွေ့ရတဲ့လောက်လေးပေါ့သူများအားကြရအောင်သာသမီတွေညီမြစ်တွေအားကြရအောင်ပြောပြလို့ရတဲ့လောက်ပေါ့အဲ့ဒါကခုလိုရှိရပြချက်ရကိလေသာတွေနည်းနေတာခါတလေလေကိလေသာတွေနည်းနေပြ လောဘတွေလည်းဖြစ်တော့တယ်ညီအီးပြသရှိရနန်စကဝါတန်ရပါပါတယ်အခုတို့နည်းကိလေသာနှံ့နှံ့ရဟုတ်နော်အဟတနဲ့ညီဆိုရစ်ချင်းတို့အမိစစ်ချက်တည်းစစ်ချက်တည်းအချိန်ရပါလို့ပြစစ်ထမကြည်လင်အင်းများပြောအဲ့ဒီကြည်လင်နေတာအဲ့ဒီခါတခါ ခီးစားနေကောင်းမိမှကြည်လင်ရွှေနေတာဖြစ်ကောင်းမိမှကြည်လင်အင်းများမဝတိဆရာအဲ့လိုရောအေးပါပါပါရှိရောခါလေအဲ့လိုပြောမိရဲ့ဗျာတာတို့တာတို့တာတို့ပါအခုတို့ကြီးကင်းနေတဲ့ခါရောကိလေသာတွေညင်းနေခါရောအိဆမ်းပါတယ်ဗျာတမေကိလေသာတွေအခုတို့ကအနန္တကဘဝတန်နေရပါတော့
တို့ရဲ့အတင်းတိုးဝင်နေဗျာနေဆက်တယ်ဗျာဟုတ်တာဗောတို့လှမ်းဖို့ကတော်တော်ပဲကြမလို့ကျော်တော်အားကောင်းမှကိုကလှမ်းနိုင်မှာတို့အားမကောင်းရင်လှမ်းနိုင်မှမလွယ်ဘူးအခုတို့လှမ်းနေရတာဗျာအေးတဏ္ဍာတိတရားတဏ္ဍာလက်တဲ့ခြင်းနှိမ့်ချေရည်အေးတယ်မရှိခြင်းရည်ဒီဒီဘူဤတကံလုံးလုံးဒီဆန်းနေဆက်ရယ်ဆောင်မှုလေးရလဲအားကိုကြည့်ဆက်ကောင်းပါရဲ့ဗျာအဲ့တော့ပြောဆန်းနေဆက်ရဗျာဆုံးမထားတဲ့ဆံပုလေးကဘဝပေါင်းစုတောင်းအထုတွင်ကောင်းပြုကောင်းပြုကောင်းတဘောနဲ့ကောင်းသောနှလုံးအဆင့်တုံးကတက်လုံးဆင့်ဖြူထိုတိတူကငါမှုကောင်းမှုအဆုစုကိုရှိပြုခဲ့မိရတော်ပြီဟုမိမိပြုမှုတန့်ဆင့်ဖြူကိုပြစ်မှုမနောထိုတဘောကိုတွေးမိလေတဲ့ပိတိဆိုင်ရေသတိဉ္စီလီဆမ်းမြေကြာဣတိဘဝနမဘဝနဲ့ဘဝဆက်ဆက်တဏ္ဍထက်တဲ့ဆက်လက်စီတာပြုလန်းပြသည်အဲ့ကုတဲ့ဘာလို့ချမ်းသာကောင်းကျိုးချမ်းသာကျိုးဖို့ဒီချမ်းသာကောင်းကျိုးရားတဲ့ဆမ်းမှုလေးရဲ့ဆက်တော့ဆက်တော့ဒါတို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 ့ဖွာဖွာစာရီလည်းမသိဘူးတရားရီလည်းရဟုတ်ကဲ့ဆိုင်လေးမင်းဆန်းကြီးဆန်းကြီးရှာရပြားဟာပထမဆုံးဝက်တရားအထုပ်ပေါ်ပြားရတဲ့နေဆိုင်တော်လားပေါ်ပြားယုံနယ်လေးယုံနယ်လေးရဲ့ဖြစ်ပြက်မြင်တယ်ဖြစ်ပြက်မြင်တယ်ဆိုတာဘယ်လိုမျိုးမြင်တာလဲဖြစ်ပြက်မြင်တယ်အခုပြောကြတာကဖြစ်ပြက်ပါပြင်းနေနေဩဩဖြစ်ပြက်ကြတယ်ဖြစ်ပြက်တကယ်မြင်တာညံ့တယ်မလားသိကြည့်ရခန္ဓာကိုယ်လေးဖြစ်နေခြင်းနဲ့တဘောလေးတရားဆိုတာတဘောပါဗျာတဘောဆိုတာတရားပါဗျာတဘောလေးဝင်လာအဲ့ငါလုံးဖိခါငါလုံးတင်းမိတဲ့အခါမိပါဗျာငါလုံးမတင်းမိခါတော့ဖြစ်ပြက်လည်းဖြစ်ပြက်တတ်တော်ရွံ့နေတာဖြစ်ပြက်လည်းမှန်နေတာဆရာတော်ဗျာဘုခုဆရာတော်ဗျာဖြစ်လာဟာဖြစ်တယ်ဖြစ်ပြတော့မှတ်နေပါဗျာအဲဘုဂုဆရာတော်ဖျက်ကြည့်ရခင်ရတော့ညာစေတစ်ဆက်ဆက်ချစ်ဒီပါလေးနဲ့လုံဝင်နေနဲ့ညာတွန်းချင်နေတစ္စာကိစ္စကတညာတွန်းချင်နေတော့ပြီးတော့အဲဆိုမဲ့မှတ်ထားဗျာဒီစမ်းနေကိစ္စနဲ့ကတန်းဘောတရားတရားကနာလဲနာလဲစားလဲတကယ်လဲကျင့်ထားတယ်တကယ်လဲပွားထားတယ်ဆိုတော့တရားတွေကတကယ်ကိုအရသာပေါ်နေတာပေါ့တစ်ခါတစ်ခါလဲဒီတင်းနေတယ်လို့ပဲပြန်အဲပြောမစရလဲမပြတ်တတ်ဘူးလေဟုတ်တယ်ဟုတ်တယ်ဖြစ်တယ်တရားသဘောကပြောဖို့ခက်ပါတယ်ဒီမှာပြောလို့ပြောစပြောဟုတ်တယ်အဲအဲ့ဒါအမိပြောတယ်အဲအဲ့ပြောရရင်အဲပြန်ပြရမချင်းမီတရားစရာကုတင်အထုတ်ဒီမှာကုတင်ဒီမှာတရားတော်ဘောတင်းနေနေနေတရားဆိုအခုလေအဲ့လိုကကိုယ်ကပြန်လို့ရအောင်ပြန်တယ်အဲအခုခုပြောပြတာတွေပဲတရားတွေပဲလေကိုကိုဖို့အီတိုင်းနင်းတည်းနေတည်းအခုဆိုရင်ခန္ဓာကိုယ်အနေဆက်သားလေဗျာဆံငမ်းနေနိုင်ဝဲလာမထိုင်နေတော့ဗျာနော်နေဆက်သားနေဆက်သားခန္ဓာရကိလေသာတဲ့နေဆက်နေလေဗျာအရင်အဆုံးရင်ဒီကမှာအချုပ်နေတနည်းငန်းနိုင်ရောဩကဘောတဲ့ဘုရားထိုင်နေနေဗျာဩတတမန်ကဒီဆရာတော်ပြန်လာမှမခင်အဲ့တော့ဝင်နေလေအစ်မတရားအထုံးနေ။နောက်ပြောဟိုစတော့ဦးဆန္ဒတိကဦးဆန္ဒတိကအဲအဲ့ဒီအချိန်ကတပြောပီတိအတိစေဖြစ်ခဲ့ပီတိဖြစ်တာလည်းပဲမန္တလေးဆရာဖျားဟောလို့လူပဲအဲဆရာဘာဖျားထူတိုင်းနေခါတဲ့သူအထက်ကနေဆင်းဆင်းတဲ့ပီတိရဲ့ဖြစ်တာဒီပီတိကလည်းပဲအညီဖြစ်ပြီးပြတ်သွားတာပဲ
ညံနေချက်မှန်လေးပြန်နော်အပီကြီးလေးဆရာတော်ဖျားအဲတုံးခါပီကြီးအကြီးကျယ်ဖြစ်ဖူးရဲ့ဗျာတခါအဖခင်ဖြစ်တဲ့ဒီဖခင်ကျွတ်အထူးခံနေတယ်။အဲ့နဲ့အထောင်မူလာဆက်တော့သတ်ဆက်တယ်။ဆက်ဖြာအဖတ်စီယာသူများမလူဖူးရဲ့အလူကျူတယ်ဖြာသတ်ဆက်တယ်။သတ်ဆက်တော့ဟေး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 ပါဇူတဲ့သတ်ဆက်တာပါဇူတဲ့ဖတ်စီယာဆက်တော့တရားလေး။ခင်ဗျမိကြအထူးခံနေဖြာသူမကြီးအားတပည့်ရဒီကမှာဆိုစွန်းနိုင်စွန်းတရားပြီဖြာတာအဲ့ဒီနေစာပြည့်နေတဲ့တပြည့်ဆန်းနေစာပြည့်တဲ့ခါတဆောက်ထိုင်နေပါဖြစ်။အေးအစ်ခံနေပုဂ္ဂိုလ်လေးနင်းရလိမ့်ကလူရဲ့လူရလဲတော်တယ်ဆက်တော့ကြတာဒုက္ခရပြည့်ရပြည့်ဝန်တမ်းမင်းတူရှာဝန်တမ်းတဲ့ပြည့်ရချစ်တဲ့ဒီဖြစ်လာတဲ့ပြည့်ကျူလည်းပဲမင်းလေးဆရာတော်ဟောတယ်လို့ပဲဖြစ်ပြပြန်ရှိဘောနာဒီဖြစ်ပြရဲအနေမှမရှိနေပဲပြန်ဖြစ်ပြင်းပြက်တာပဲပြန်အဲနောက်တစ်ခါလဲဆရာဖျားနိုင်ငံသားကြွမ်းလို့အဲဆက်ဆက်ကာဖိနန်စရမ်းစနာလေအားလုံးရောက်ကြည့်ရဆရာဖျားသမာပတိဒီကိမာတိလည်းအမျိုးဆွတ်တောင်းကြတော့ဒီရဆရာရဲ့စနာဆရာဖျားပြည့်စုံအထုတ်တဲ့တရားနဲ့ဥစ္စာတော်လိပ္ပံပြရတယ်။ဆရာတော်နဲ့ဒီလိုလိပ္ပံကြောက်တယ်။ဆရာတော်အမှန်မှမလွတ်ပဲပြန်တော့သတ္တမဏ္ဍိဆရာတော်အဲဒီရဲ့ရည်ရည်လေးတဲ့တဲ့တာတဲ့အိုးဒီရောက်ပြီဖြစ်တာပြီလို့ပြီဖြစ်မှန်းသိရတဲ့ခါတော့အဲ့လိုမျိုးလေးပြည့်ရဲ့အဲ့လိုဖြစ်ဖွယ်ပြဆက်နေရပါဘူးပါဘူးပါဘူးဘာလို့လဲညောင်းအမေဆရာတော်လည်းညောင်းပြီလို့ပြောနေတယ်ညောင်းဆရာတော်လည်းညောင်းမှာကိုယ်နေကြရတယ်ကိုယ်နေကြ